ာ Entertainment YouTube Channel ရဲ့တင်ဆက်မှုတွေကိုအစဉ်တစိုက်ကြည့်ရှုအားပေးနေကြရီချစ်ခင်ရတဲ့ပရိသတ်များနဲ့တာတာမီမီလေးတို့တွေမင်္ဂလာပါနော်ဒီနေ့မှာမမတန်စင်ကယဟန်နာထံစွန့်လူခဲ့သူဆိုတဲ့ပုံမြင်ဇာတ်လမ်းလေးတစ်ပုဒ်ကိုပြောပြလို့ပေးခြင်းနဲ့မမတန်စင်ပုံမြင်လေးကိုမပြောပြခင်မှာချစ်ခင်ရတဲ့တာတာမီမီလေးတွေရောချစ်ခင်ရတဲ့ပရိသတ်တွေရောမမတန်စင်တို့ရဲ့ YouTube Channel လေးကို Subscribe လေးမလုပ်ရသေးဘူးဆိုရင် Subscribe လေးအရင်လုပ်ပေးထားကြနော်ယဟန်နာထံစွန့်လူခဲ့သူဝန်းသူကြီးရွာလေးဟာအင်ဂျီ200ခန်းရှိပြီးပင်လေကန်းချိန်မှာတည်ရှိတဲ့ရွာလေးတစ်ရွာဖြစ်ပါတယ်။ကန်းချိန်ရွာလေးဖြစ်တာနဲ့အညီမီယိုဖလာတက္ကသိုလ်အလုပ်ကိုသာအဓိကအတံမွေးဝမ်းကြောင်းလုပ်ငန်းအဖြစ်လုပ်ကိုင်လျက်ရှိကြတယ်။ရွာလေးရဲ့အနီးအနားမှာတော့အခြားရွာနီးချင်းကြီးရွာအဖြစ်တာယာကုန်းအမည်ရှိတဲ့ရွာတစ်ရွာရှိပါတယ်။ရွာနှစ်ရွာလုံးဟာဗုဒ္ဓဘာသာကိုသာကိုးကွယ်ကြပြီးတော့ရွာတစ်ရွာစီမှာဖုံးတော်ကြီးကြောင်တစ်ကျောင်းစီရှိကြတယ်။နှစ်ရွာလုံးမှာရှိတဲ့ရွာသူရွာသားတွေဟာဗုဒ္ဓဘာသာဝင်တွေဖြစ်တဲ့အပြင်စီးလုံးညီညွတ်ကြကနှစ်ရွာလုံးမှာရှိတဲ့ဖုံးတော်ကြီးတွေကိုသူ့ရွာကျောင်းမှငါ့ရွာကျောင်းမှဆိုပြီးမခွဲခြားဘဲနဲ့လေကိုးကွယ်နေကြတယ်။ဒါပေမဲ့ရွာသူရွာသားတွေဟာဗုဒ္ဓဘာသာကိုကိုးကွယ်ကြပေမဲ့လေအကုသို့အလုပ်ဖြစ်တဲ့ငါဖန်းချင်းကိုတော့ဝိုင်းရေးအတွက်မလွန်ဆန်နိုင်၍သာလုပ်ကင်ကြရတယ်။အချို့အနှဲငယ်လောက်သာရွာသူရွာသားတို့ကတော့ထိုအလုပ်ဟာအကုသို့လုပ်ငန်းဖြစ်တာမို့ရှောင်ရှားကအခြားလုပ်ငန်းတွေကိုလုပ်ကင်ကြသူတွေလည်းရှိကြတယ်။အဲ့ဒီလူနည်းစုထဲမှာအမေပုံကလည်းပါဝင်နေ။အမေပုံဟာအသက်65နှစ်ခန့်ရှိပြီးတော့တဦးတည်းနေထိုင်ကရွာထဲမှာကုန်းစုံဆိုင်ငယ်လေးဖွင့်ပြီးစီးပွားရှာကရက်တည်နေတဲ့သူတစ်ယောက်ပဲဖြစ်တယ်။သူရဲ့ဆိုင်ကလေးမှာစံစီစာငရုတ်ကြက်သွန်းစတဲ့အခြေခံစားကုန်တွေကိုလည်းအဓိကရောင်းချလျက်ရှိတယ်။ဆိုင်မရောင်းချဖို့ဈေးကုန်တွေအတွက်ကိုတော့မြို့ကိုသွားတဲ့လူကြုံနဲ့မှာယူပြီးတဆင့်ပြန်လေရောင်းချတာပဲဖြစ်တယ်။အမေပုံရဲ့အကြောင်းကိုမမအချင်းချုံပြီးပြောပြရမယ်ဆိုရင်အမေပုံကအဲ့ဒီဒေတာကမဟုတ်ဘူး။လွန်ခဲ့တဲ့နှစ်ပေါင်း40ခန်းကအထက်အညာဒေတာကဒီအရက်ဒေတာကိုအလုတ်လာရောက်လုတ်ကင်ရင်းနဲ့သူမရဲ့ခင်မွန်းတဲ့ကိုလှဆောင်တဲ့အကြောင်းပါပြီးဒီရွာလေးမှာအခြေချလာခဲ့တဲ့သူတယောက်ခင်မွန်းဖြစ်သူနဲ့အိမ်အောင်ကြကားစားကအများနီတူငါဖန်းချင်းကိုသာလောက်ကင်စားတောင်းနေထိုင်နေဒီလိုနဲ့အိမ်အောင်သက်3နှစ်ကျော်ကာလကိုငါဖန်းချင်းအလုံနဲ့သာဖျက်ဆီးလာခဲ့ကြတယ်။အဲ့ဒီကာလအတွင်းမှာသူတို့လင်မယားတန်မှာဒါသမီးယရနာလည်းထွန်းကားခဲ့ခြင်းမရှိဘူး။တနေ့တော့ခင်မွန်းဖြစ်သူကိုလှဆောင်ဟာပင်လေတဲကိုငါးဖန်းထွက်ရကနေမုံနိုင်မိပြီးတော့ဆုံးပါသွားခဲ့တယ်။အမေပုံလဲအဲ့ဒီအချိန်ကစားပြီးအကုတ်တို့ရဲ့အကျိုးဆက်ကိုကြောက်ရွံ့သွားကတံငါလုံငန်းကိုလုံးဝဆွန့်လွှတ်လိုက်ပြီးတော့နောက်အိမ်အောင်မထူဘဲနဲ့ဘဝကိုဖျားရိပ်တရားရိပ်အောက်မှာခိုနိုင်ရင်တခုတည်းရက်တည်လာခဲ့တဲ့သူပဲဖြစ်တယ်။အမေပုံဟာအကုတ်တို့ရဲ့အကျိုးဆက်ကိုကြောက်ရွံ့တာဖြစ်တာကြောင့်ကုတ်တို့ရေးမှလက်မနှင်းအောင်လှူဒန်းတတ်တယ်။အမေပုံပြုတ်လုတဲ့အလှူအတန်းတွေမှာနေ့စဉ်နဲ့နဲ့တိုင်းအစောထားပြီးတန်ငါတော်တွေကိုမပြတ်မကွက်စွန်းလောင်းလူချင်းတီလေတစ်ခုပါဝင်နေနေ့တိုင်းမနက်3နာရီလောက်မှအိယာကထပြီးမနေ့ကညကလေးကကြိုတင်ပြင်ဆင်ထားတဲ့အသေးအနှံတွေကိုချက်ပြုတ်ပြီးတန်ငါတော်တွေကိုတတ်တက်လို့ဟင်းလျာအဖြစ်လဲလောင်းလူတွေတတ်တက်လို့ဟင်းလျာဆိုပေမဲ့အမြင့်တန်းအမေပုံကဖွဲဖွဲရရဖြစ်အောင်လဲပြင်ဆင်ချက်ပြုတ်ထားတာကြောင့်စွန်းကန်ကြွားတဲ့တန်ငါတော်တွေဟာအမေပုံလူတန်းနဲ့စွန်းနဲ့စွန်းဟင်းတွေကိုအလွန်နှစ်သက်စွာနဲ့ပဲဖုံးပြကြတယ်။တရက်မှာတော့အမေပုံမနက်ခင်းစောစောပုံမှန်အတိုင်းအိယာကနေထပြီးစွန်းဟင်းတွေချက်ပြုတ်နေတယ်။ထမင်းအိုးနဲ့ဟင်းအိုးတွေအားလုံးပြင်ဆင်ချက်ပြုတ်ပြီးတဲ့အချိန်မှာတော့နနက်ခင်းအာယုံမိုးတောက်ရောင်နီရလည်းတန်းနေပြီ။အမေပုံလည်းအလုတ်အားလုံးပြီးဆုံးပြီမို့လို့စွန်းခန့်ချင်းကိုစောင့်ရင်းနဲ့အိမ်ရှိအားနေထွက်ခါတပြက်စီးလှဲနေလိုက်တယ်။အဲ့ဒီအချိန်အိမ်ရှိလမ်းမစီကအဝါရောင်တင်ကန်းကိုဆင်းမြန်းပြီးနတ်မောင်နဲ့တပိတ်ကိုပိုက်ထားကမျက်လွှာချပြီးတလန်းချင်းရှောက်လှမ်းလာနေတဲ့ကြီးညိုပွဲရာအစင်းရှိတဲ့ယဟန်တော်တပားကိုဖိုးတွေ့လိုက်ရတယ်။အမေပုံရဲ့စိတ်ထဲမှာဤယဟန်တော်ဟာသူတို့ကိုးကွယ်နေသောကျောင်းနှစ်ကျောင်းကယဟန်မဖြစ်နိုင်ဘူး။ခရီးသွားအာခန့်တို့ယဟန်ပဲဖြစ်ရမယ်ဆိုပြီးတော့လဲတွေးမိတယ်။တကယ်လို့သာအာဂန်တို့ယဟန်ဆိုရင်စွမ်းကွမ်းရည်ရအတွက်အခက်အခဲရလည်းရှိပေတော့မယ်ပြီးတော့ဒီလိုယဟန်တော်မျိုးကနောက်တစ်ချိန်စွန်းလောင်းလှူဖို့ရန်ကမလွယ်ကူနိုင်ဘူးဒါကြောင့်ဖူးမျော်ခွင့်ရတော့ကြုံကြိုက်တုံးရအောင်လှူရမ်းမယ်လို့ဆုံးဖြတ်ပြီးယဟန်တော်ကိုလှမ်းကြည့်လိုက်တယ်
အိုးထူးဆန်းပြီစွာယဟန်တော်ကငါ့ရဲ့ခြံရှိမှာရက်တော်မူနေပါလားယဟန်တော်ဟာအမေပုံရဲ့ခြံဝမှာမျက်လွာချပြီးရက်တော်မူလေတာမို့အမေပုံထံကနေအာအာတသင့်ဖြစ်ခါအာမေရိတ်ပင်ထွက်သွားရပါတယ်အမေပုံနဲ့အဲ့ဒီယဟန်အနာကိုသွားပြီးအရှင်ဖျားဘဲကလာလို့ဘဲကိုကြွမှာလဲဖျားအမီးပုံရဲ့စကားကိုယဟန်ဟာမျက်လွာချရက်နဲ့ပဲတကမကြီးကိုရောဟာအတိတ်ဘဝကကိုရောအပေါ်ဂျေစုရှိခဲ့ဘူးသူကိုဂျေစုဆက်လို့သောအားဖြင့်ဤအရက်ကိုဆုံးခံကြွခဲ့ခြင်းဖြစ်ပါလိမ့်ယဟန်တို့ရဲ့အတန်ဟာအလွန်ကိုကြည်လင်ပြတ်သားလှတယ်ယဟန်တစ်ပါးမှာရှိရမယ့်အစင်းအင်းကတိတ်ခါတရားတို့နဲ့ပြည့်စုံပြီးတော့အတန်ဩစာဟာလေထူးခြားလှတာမို့အမီးပုံရဲ့ရင်ထဲမှာကြီးညိုတရာတရားတို့ရိုးဖိတ်လာခဲ့ရတယ်။ဒါကြောင့်အရှင်ဖျားတပည့်တော်မလည်းစွန်းလောင်းလှခွင့်ရကြင်ပါတယ်ဖျား။အဲဒါကြောင့်တပည့်တော်မရဲ့အိမ်စီခိတခဏကြော့တော်မူပေးပါဖျား။တပည့်တော်စွန်းကုန်စေဝါလေးလှချင်လို့ပါဖျား။အမီးပုံလျှောက်တင်တဲ့စကားကိုယဟန်တော်ဟာခမစိတ်ပင်နီးပြီးတုံ့ပြန်နေဒါကြောင့်အမေပုံဟာယဟန်တော်ကိုသူမရဲ့နေအိမ်ရှိရာကိုပင့်ဆောင်လာခဲ့တယ်။အိမ်ကိုရောက်တဲ့အခါယဟန်တော်အားဖျားဆင်ရှေ့နားမှာနေရာထိုင်ခင်းပြုပေးခဲ့ပြီးတော့အမေပုံကိုယဟန်ဤတပိတ်ကိုယူပြီးမိဖို့ကြောင့်အတွင်းကိုဝင်ကာစွန်းနေထဲ့ပါလေ။ခဏလောက်ကြာတဲ့အခါမှာယဟန်တော်အားစွန်းတပိတ်ပြန်လဲဆက်ကပ်လှူဒန်းပြီးတေးချာစွာဖူးမြော်လိုက်ပါလေ။ယဟန်တော်ဟာအသက်40ခန့်ရှိမယ်လို့ခန့်မှန်းရပြီးတကယ့်ထေကြီးဝါကြီးယဟန်တော်ကဲ့သို့ပင်မျက်လွာချပြီးတည်ငြိမ်စွာရှိနေတာမို့အမေပုံရဲ့စိတ်ထဲမှာကြည်ညိုစိတ်တွေထပ်မံပြီးတော့ဖြစ်ပေါ်လာရတယ်။ဒါကြောင့်သူ့ရဲ့ခင်မုန်းကိုရည်စူးပြီးနှစ်ပတ်လည်နေ့မှာလှူဒန်းမှုအတွက်ကြိုတင်ဝယ်ယူထားတဲ့သင်္ကန်းကိုတွားယူပြီးယဟန်တော်အားလှူဒန်းလိုက်တယ်။ပြီးတော့ယဟန်တော်ကိုယူသေးစွာနဲ့ကတော့လိုက်ပြီးအရှင်ဖျားတပည့်တော်မရဲ့စွန်းအလှကိုလက်ခံပြီးနောက်ဘဲအရက်စီထပ်မံကြွပါအောင်မလဲဖျား။အမီးပုံရဲ့လျှောက်တင်စကားကိုယဟန်တော်ကတည်ငြိမ်စွာနဲ့ကိုရောဟာမြောက်အရက်ကနေစွန်းကန်ကြွခဲ့တာဖြစ်ပါရီ။ဒါဟိကာမာကြီးလှူဒန်းလိုက်တဲ့စွန်းကြောင့်ကိုရောဟာမြောက်အရက်ကိုပဲပြန်ကြွမှာဖြစ်ပါရီ။အရှင်ဖျား။တပည့်တော်မကိုတရားထူတရားမြတ်ရှိရင်ချီးမြှင့်ပေးခဲ့ပါဖျား။ယဟန်တော်ဟာအမီးပုံရဲ့တောင်းဆိုစကားကြောင့်ကံကံဤအကျိုးနဲ့ပတ်သက်တဲ့တရားကိုဟောတယ်။အဲ့ဒီနောက်သီလပေးပြီးအမေပုံကိုအလှရေးဆက်လက်နဲ့မကွာလှူဒန်းနိုင်ပါစီဆိုပြီးစူရီပေးခဲ့ကသူကြွလာခဲ့ရာလမ်းစီကိုသာပြန်လဲပြီးတော့ကြွမြန်းသွားပါတော့တယ်။အမေပုံဟာတလန်းချင်းကြွမြန်းသွားတဲ့ယဟန်တော်ရဲ့နောက်ကျောကိုဖူးမြော်ရင်းသူ့ရဲ့ရင်ထဲမှာပီတိအဟုန်ကိုထူးကဲစွာခံစားမိနေတယ်။အချိန်ဘလောက်ကြာတယ်မသိရက်ခါဖူးမြော်နေမိသည်ဟာယဟန်တော်မြင်ကွင်းကပျောက်ကွယ်သွားတဲ့အထိပါပဲအတော်ကြာတဲ့အခါမှာပဝင်းကျင်စီကလူတန်းသူတန်းတွေကြောင့်တတိဝင်လာပြီးမိမိရဲ့နေအိမ်စီပြန်လာခဲ့လိုက်တယ်အိမ်အတွင်းကိုဝင်လိုက်တာနဲ့အလိုထူးဆန်းလိုက်တာအမေပုံရဲ့နှုတ်ခမ်းစီကအာမေဒိတ်ပင်ထွက်ပေါ်သွားရတယ်ဘာကြောင့်လဲဆိုတော့သူ့ရဲ့အိမ်အတွင်းမှာပန်းရနံ့တွေနဲ့မွှေးကြိုင်ကကြိုင်လိုက်လျက်ရှိနေတယ်ပန်းရနံတွေကဘဲစီကရောက်လာတယ်မသိအမေပုံဟိုဟိုဒီဒီရှောက်ကြည့်ရှောက်ရှာတော့လေအဲ့ဒီရနံရှိတဲ့ပန်းတွေကိုမတွေ့ရဘူးဒါကြောင့်အိမ်ရှိမှာထိုင်းပြီးစဉ်းစားနေမိတယ်အချိန်အတော်ကြာတဲ့အခါမှာစွန်းတော်ပြို့ဩစွန်းကန်တောင်ကြွလာပါဗောလားအမေပုံလဲထိုင်ရာကစဉ်းစားနေပြီးထလိုက်တဲ့အခါမှာစွန်းလာမို့အတွက်မိဖို့ကန်းထဲကိုဝင်ပြီးစွန်းအုပ်ထဲကိုစွန်းခူးဖို့ထမင်းအိုးအဖုံးကိုလှက်လိုက်တယ်။ဟမ်ထမင်းนี่အပြည့်ပါပဲလား။ငါမနက်ကယဟန်တော်ကိုလှူတော့ငါတဝက်တောင်ကျိုးနေပြီဟာကိုဘာဖြစ်တာပါလဲ။ထူးဆန်းလိုက်တာ။အမေပုံဟာအဲ့ဒီဖြစ်စဉ်ကိုသူ့အမျိုးမျိုးစဉ်းစားပြီးအပြည့်ရှာနေမိတယ်။အမေပုံရင်စွန်းတော်ပြို့။အိမ်ရှိစီကဖုန်ကြီးចောင်းသားမောင်ညက်ရဲ့အတန်ကြောင့်စင်စားကန်းရက်ခါစွန်းအမြန်ခူးပြီးအပြေအလွာသွားလောင်းလိုက်တယ်။အမေပုံဘာပန်းနေစိုက်ထားတာလဲ။ဝင်းနေတာပဲဗျာ။မောင်ညက်ဟာသူ့ရဲ့နှာခေါင်းကိုရှုံပွားပွားလုံးရင်မေးလိုက်တဲ့အခါမှာမောင်ညက်ရဲ့စကားကြောင့်စွမ်းခံကိုတော်လေးတောင်ထိုရနှက်ကိုတေးချစွာလိုက်လံရှူရှိုက်နေတယ်။
မသိပါဘူးမောင်ညက်ရဲ့မနဲ့ကလေးကမှုန်းနေတာအဲ့ဒီအခါဆုံးခံကိုတော်လေးကဒိုင်ကာမာရဲ့အိမ်မှာတော့တခုခုထိုးချနေပြီဘာကြောင့်ဖြစ်တာလဲတော့ကိုတော်လေးမပြောတတ်ဘူးဆရာတော်စီရှောက်ကြည့်ရင်တော့သိနိုင်တယ်ဒီလိုလို့ဆရာတော်အခုကြောင်းမှာပဲရှိတယ်ဒိုင်ကာမာကြီးအခုပဲသွားရှောက်ကြည့်ကြည့်ဟုတ်ပြီလားကိုတော်တို့တော့ဆုံးခံကြွားရအောင်မှာမို့လို့မလိုက်တော့ဘူးအမေပုံနဲ့ဆုံးခံကိုတော်လေးပြောကာမှရွာဦးကျောင်းဆရာတော်ဦးဝီမလကိုမင်းလျှောက်ဖို့တတိရလိုက်တယ်။စွန်လောင်ပြီးတဲ့အခါမှာချက်ချင်းပဲရွာဦးကျောင်းစီကိုအပြေးကလေးသွားလိုက်တော့တယ်။ရွာဦးကျောင်းဆရာတော်ဦးဝီမလဟာတက်တော်60ခန့်ရှိပြီးတော့ဝါတော်40ခန့်ရှိတဲ့ဆရာတော်တပါးပဲဖြစ်တယ်။ဒါအပြင်လောကီလောကုတ်တရားနှစ်ဖြာကိုလည်းနှက်ဆက်ကျွမ်းကျင်လို့ဆရာတော်ကိုမိမိတို့ရွာအပြင်အခြားရက်ရွာများမှပါကြီးညိုကိုးကွယ်ကြပါတယ်။အမေပုံကျောင်းစီကိုရောက်တဲ့အခါဆရာတော်ကို၎င်းထိုင်နေကြနေရာမှာပဲအစင်သင့်တွေ့လိုက်ရတာမို့အနာကိုသွားကဝစ်ပြုတ်လိုက်တယ်။ဆရာတော်ဟာဝစ်ပြုတ်နေတဲ့အမေပုံကိုကြည့်ပြီးဟဲ့ဒိုင်ကာမာကြီးစောစောစီးစီးရေးကြီးတုတ်ပြားနဲ့ဘာဖြစ်လာတာလဲ။ဒီလိုပါဆရာတော်ဖေဟာတပည့်တော်မရဲ့အိမ်မှာအမွှေးနဲ့နေကြိုင်နေလို့ပါဖေဟာပြီးတော့မနက်ကစွန်ခူးထားလို့တဝက်ကျိုးနေတဲ့ထမင်းနေဟင်းနေကလည်းငကိုအတိုင်းပြန်ပြည့်နေပါရဲ့ဖေ။အဲရာကြောင့်ထူးဆန်းလုံးလို့တပိမညံမီအောင်မတွေးနိုင်တဲ့အတွက်စီရတော်စီလာပြီးရှောက်တင်တာပါဖေ။အမေပုံရဲ့စကားဆုံးတဲ့အခါမှာဆရာတော်ဟာခိတခဏစဉ်းစားဟန်ပြူပြီး ဒိုင်ကမာကြီးမနက်ကစွန်းလောင်းတာဘယ်ကြောင့်ကကိုတော်တော့ဒီရက်ကမဟုတ်ပါဘူးတဲ့ဖေ။အာကန်တုယဟန်တပါပါဖေ။မြောက်အရက်ကကြွလာတာလို့လေမိတ်ပါတယ်ဖေ။ဒါဆိုထူးတော့ထူးဆန်းနေပြီ။ကဲတေချာအောင်ဒါဟိကာမကြီးအိမ်ကိုဖုန်းကြီးအခုပဲကြွခဲ့မယ်။ဆရာတော်ကလေချက်ချင်းပဲအမေပုံရဲ့အိမ်ကိုလိုက်ကြွသွားပြီးတော့ငွေကျူနေတဲ့ရနတ်ကိုရှူရှိုက်လိုက်ပြီးတော့အားရဝမ်းတာနဲ့။ငါဒါဟိကာမကြီးတော့တဲကုသူထူတာပဲဟေ။ဆရာတော်မိတ်နဲ့စကားတန်ကိုအမေပုံကလေနားမလည်နိုင်စွာနဲ့ဘာဖြစ်လို့ပါလဲဖေ။မနက်ကဒိုင်ကာမာကြီးအိမ်ကိုစွန့်ခံကြွားတာမြောက်ကျုံးမှာတည်င်းသုံးနေတဲ့ယဟန္တာအရှင်သူမြတ်ပဲအခုမွေးနေတဲ့ပန်းရနတ်ကမြောက်ကျုံးနဲ့နှက်ပြီမာသာရှိနိုင်တဲ့မြင့်စုတက်ကနှက်ပန်းရနတ်မယ်ဒါနဲ့အရှင်သူမြတ်ကတခြားဘာတွေရောမိန့်သွားသေးတယ်ဒိုင်ကာမာကြီးရဲ့တပည့်တော်မကိုကံကံဤအကျိုးနဲ့ပတ်သက်တဲ့တရားဟောပါရယ်ဖျာပြီးတော့တီလာပေးခဲ့ပြီးတော့အလှရေဆက်လက်နဲ့မကွာလှူနိုင်ပါစေလို့လည်းဆုပေးသွားပါရယ်ဖျာဒါကြောင့်ဒါဟိကာမကြီးရဲ့ထမင်းအိုးဟင်းအိုးတွေဟာပြန်ပြန်ပြည့်နေတာပဲကဲအဲ့ဒီထမင်းအိုးနဲ့ဟင်းအိုးကိုအခြေပြုတ်ပြီးဒါဟိကာမကြီးအလှလှုပ်ချီတော့ဘုံကြီးလည်းကြောင်းပြန်ကြွတော့မယ်ဟုတ်ပြီလားတင်ပါဖျာအမေပုံလေးဆရာတော်ပြန်ကြွသွားတာနဲ့ဆရာတော်မိမာခဲ့တဲ့အတိုင်းနဗေးအိမ်ကလူတွေကိုခေါ်ကထမင်းနေဟင်းနေဝေချမ်းပေးလိုက်တယ်။လာယူတဲ့လူတွေကိုလူစိပေးပြီးတော့လေထမင်းဟင်းနေဟာပြည့်မြဲပဲအဲ့ဒီထက်ထူးဆန်းတာကတော့အမေပုံရဲ့စိတ်ထဲမှာမနက်ကိုပါဟင်းလေးစွန်းလောင်းကျင်လိုက်တာလှူကျင်လိုက်တာလို့တွေးလိုက်ုံနဲ့မနက်ခင်းဆိုရင်အဲ့ဒီဟင်းနေကအိုးထဲမှာအဆင်သင့်ရှိနေတယ်အဲ့ဒီနဲ့တကြောမှာအမေပုံရဲ့တည်င်းဟာလဲအလူကိုမှွေးပြန့်နေတော့တယ်။သူမရဲ့အိမ်အတွင်းကနတ်ပန်းရနတ်ဟာလဲစနစ်ရာသီမှွေးကျူကနေပါတယ်။အမေပုံဟာသူမယဟန်တော်ကိုစွန်းလောင်းလှူခဲ့ချိန်ကတပတ်ပြည့်တဲ့နေ့မှာရုတ်တရက်တည်ဆုံသွားခဲ့တယ်။သူမတည်ဆုံသွားတဲ့အခါမှာပန်းရနတ်ဟာတရွာလုံးကိုလဲပြန့်နှံ့မှွေးကျူနေပြီးတော့သူမရဲ့ထမင်းအိုးဟင်းအိုးတွေကတော့ချက်ချင်းမီခန်းချောက်သွားပါတယ်။ပန်းရနတ်ဟာသူမရက်လဲတဲ့နေ့အထိမှွေးကျူနေပြီးတော့ရက်လဲညလွန်တဲ့အခါလုံးဝကိုပျောက်ကွယ်သွားပါတော့တယ်။ဟုတ်ကဲ့ပါရှင်။ဒီကနေ့ကျွန်တော်တို့ရဲ့ Tissa Entertainment YouTube Channel ကနေပြီးတော့တင်ဆက်ပေးခဲ့တဲ့ယဟန္တာထံဆွန်းလူခဲ့သူဆိုတဲ့ပုံမြင်ဇာတ်လမ်းလေးတစ်ပုဒ်နားဆင်ခဲ့ရတာအားလုံးဘ ഹു တုတများရသွားပြီလို့ထင်ပါတယ်။ဒီတော့ Tissa Entertainment YouTube Channel ကနေပြီးတော့စိတ်ဝင်စားဖွယ်ရာကောင်းတဲ့နောက်ထပ်ပုံမြင်ဇာတ်လမ်းကောင်းများစွာကိုကျမတို့ရဲ့ Channel ကနေတင်ဆက်ပေးသွားမှာဖြစ်တဲ့အတွက်ဆက်ဆက်စောင့်မျှကြည့်ရှုဖို့ဖိတ်ခေါ်ရင်းနဲ့နှုတ်ဆက်ချင်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။